ရားသခင်ရဲ့နာမတော်ဘုန်းကြီးပါစေ။တော့ဘုရားသခင်ပြင်ဆင်တဲ့အချိန်တိုင်းအတွက်ကျေးဇူးတော်ချီးမွမ်းပါတယ်။ခဏလောက်ဆုတောင်းရအောင်။အသက်ရှင်ကောင်းမြတ်တော်မူသောအဖာနာမတော်ကိုချီးမွမ်းပါတယ်။ကိုတော်တပါးရီသာလင်အသက်ရှင်သောဘုရားစစ်မှန်သောဘုရားချီးမွမ်းကိုးကွယ်ထိုက်တန်သောဘုရားဖြစ်ပါတယ်။ရှေ့တော်လာတဲ့အခါမှာပါလာသောအပြစ်နဲ့အာဏာချင်းများကိုခွင့်လွှတ်၍တန်ရှင်းသောသူဖြောင့်မတ်သောသူအပြစ်တင်ခြင်းခွင့်နဲ့ကင်းလွတ်သောသူဖြစ်ရှေ့တော်မောက်ကိုတိုးဝင်နိုင်ရသောအခွင့်နဲ့ရွေးနှုတ်ထားတဲ့အတွက်ကျေးဇူးတင်ပါတယ်။ဖာဖျားသခင်ဒီချိန်တိုင်းမှာတန်ရှင်းသောဝိညာဉ်တော်ဖျားသာတမန်တော်အကျွင်းမဲ့သွန်သင်ဖွင့်ပြနားလည်စေတော်မူပါ။နှုတ်ကပတ်တော်ကိုမှောက်လံဖြည့်ဆည်းမဲ့ရအားလုံးကိုသခင်ယေရှုနာမ၌စီးတာပါတယ်။တမန်တော်နှုတ်ကပတ်တော်အလင်းသည်ကျွန်တော်အသက်တာအသီးသီးအတွက်ကောင်းကြီးမင်္ဂလာဖြစ်စေဖို့မာဆပါမိကြောင်းကြီးမြတ်တော်မူသောအရှင်သခင်ယေရှုခရစ်တော်ဖျားနာမအမိပြု၍စက္ကန့်နဲ့ဆုတောင်းပါတယ်အဖမြတ်စွာသောဖျားသခင်အာမင်ဆိုတော့ကျွန်တော်တို့လောကကြီးမှာလမ်းအမျိုးမျိုးရှိတယ်ဒီနေ့ကျွန်တော်တို့အပြင်ကိုထွက်လိုက်တဲ့နဲ့လူတွေဆောက်လုပ်ထားတဲ့လမ်းတွေဒီထိုင်းနိုင်ငံမှာဆိုလို့ရှိရင်တော့မိုးပြန်လန်းနေရှိတယ်နှစ်ထပ်လန်းနေသုံးထပ်လန်းနေရှိတယ်အထက်မြင့်အဆောက်အဦတွေရှိတယ်ဆိုတော့လမ်းတွေကိုကြည့်တဲ့အခါမှာ Sky Train လို့ခေါ်တဲ့ကောင်းကင်ရထားတွေလည်းတွေ့ရတယ်ဒီနေ့လူလောကမှာလှုပ်ထားတဲ့လူတွေလှုပ်ထားတဲ့အရာတွေတောင်မှအင်မတန်ကောင်းတယ်လူရဲ့ဉာဏ်လူရဲ့အစွမ်းနဲ့လှုပ်ထားတဲ့အရာတွေလည်းအရန်ကောင်းတယ်ဆိုတာကိုကျွန်တော်မြင်တွေ့တဲ့အခါမှာအံ့ဩချီးမွမ်းမိတယ်အဲ့ဒီထက်ဘုရားသခင်လှုပ်ထားတဲ့ကျွန်တော်တို့အသက်တာရဲ့လမ်းအကြောင်းကိုကျွန်တော်အားပေးခြင်းတယ်ဆိုတော့လူဉာဏ်နဲ့မမှီနိုင်တဲ့လူဉာဏ်နဲ့မစင်စားနိုင်တဲ့လူဉာဏ်မမှီနိုင်တဲ့ဘုရားရဲ့အံ့ဩဖွယ်ရာပြင်ဆင်ပေးတဲ့လမ်းကိုကျွန်တော်တို့အသက်တာထဲမှာရှိမယ်ဆိုရင်ကျွန်တော်တို့အသက်တာလုံခြုံမှုရှိတယ်ဖခင်ရဲ့ကွယ်ကာမှုရှိတယ်ဖခင်ရဲ့ကောင်းကြီးမင်္ဂလာရှိတယ်အာမင်အဲ့ဒီလမ်းအကြောင်းကိုကျွန်တော်တို့စဉ်းစားဖို့ဖြစ်တယ်ဒါလူရဲ့လမ်းကိုကျွန်တော်တို့အရင်ဦးဆုံးစဉ်းစားမှဖြစ်တယ်လူရဲ့လမ်းလို့ပြောတဲ့အခါမှာလူတွေတီထွင်တဲ့နီးလမ်းလည်းဖြစ်နိုင်တယ်လူရဲ့လမ်းလို့ပြောတဲ့အခါမှာကျွန်တော်တို့ဘဝအသက်တာရဲ့လမ်းလည်းဖြစ်နိုင်တယ်ဒီထက်ပိုရေးကြီးတာကတော့ထာဝရကာလနဲ့ဆိုင်တဲ့လမ်းဖြစ်တယ်အဲ့ဒီထာဝရကာလနဲ့ဆိုင်တဲ့လမ်းကိုသင်သိဖို့အရေးကြီးတယ်။လောကမှာရှိတဲ့လမ်းတွေကတော့များပြားပြီးရှုပ်ထွေးတယ်ကောင်းမွန်တယ်။ဒါပေမဲ့ထာဝရကာလနဲ့ဆိုင်တဲ့လမ်းကိုလူတွေမသိဘူးဆိုရင်တော့ထာဝရအပြစ်စီရင်ခြင်းနဲ့ထာဝရပျက်စီးခြင်းကိုသွားမှာဖြစ်တယ်။ဒါကြောင့်ဘုရားသခင်ပြင်ဆင်တဲ့ထာဝရကာလနဲ့ဆိုင်တဲ့လမ်းကိုကျွန်တော်တို့လေ့လာမှာဖြစ်တယ်။ပထမဦးဆုံးကမ္ဘာဦးကျမ်းကနေကျွန်တော်တို့စပြီးကြည့်မှာဖြစ်တယ်။ကမ္ဘာဦးကျမ်းမှာဘုရားသခင်ကအာဒံနဲ့အေဝါကိုပြည့်ညက်ချက်တစ်ချက်ကိုပေးတယ်။အဲ့ဒီပြည့်ညက်ချက်ကဘာပြောလဲဆိုလို့ရှိရင်ကမ္ဘာဦးကျမ်းခန်းကြီး2အပိုက်ငယ်16မှာထိုပင်၏အသီးကိုကမစားရစားသောနေ့တွင်ဧကံအမှန်တေရမည်ဟုလူကိုပြည့်ညက်ထားတော်မူ၏။ဒါပထမဦးဆုံးသောပြည့်ညက်ချက်ဖြစ်တယ်။အပင်ရဲ့အသီးကိုမစားနဲ့စားသောနေ့မှာဧကံအမှန်တည်ရမယ်။ဒါဘုရားသခင်ရဲ့ပြည့်ညက်ချက်။အဲ့ဒီပြည့်ညက်ချက်ကိုအာဒံနဲ့အေဝါချိုးဖောက်တယ်။ချိုးဖောက်လိုက်တဲ့အချိန်ကစပြီးတော့လူကအပြစ်တရားရဲ့လမ်းထဲကိုကြာရောက်သွားတယ်။ပျက်စီးခြင်းရဲ့လမ်းထဲကိုကြာရောက်သွားတယ်။ဒါကြောင့်ကမ္ဘာဦးကျမ်းခန်းကြီး3မှာကြည့်တဲ့အခါမှာလူရဲ့ဉာဏ်လူရဲ့အုံနောက်နဲ့အေးဝါစဉ်းစားတယ်သူရဲ့ဉာဏ်နဲ့စဉ်းစားလိုက်တဲ့အချိန်မှာအရန်ကောင်းတယ်အပင်ရဲ့အသီးကအရန်ကောင်းတယ်ဆိုတော့ तू မြင်သွားတယ်ဒီနေ့လောကမှာလူတွေလှုပ်ထားတဲ့အရာတွေကအရန်ကောင်းတယ်လူရဲ့ဉာဏ်နဲ့စူးစမ်းကြင်ကြံအားထုတ်မှုတွေကအရန်ကောင်းတယ်လို့ထင်ရတယ်အေးဝါအဲ့ဒါကိုမြင်သွားတယ်အဲ့ဒီအပင်ရဲ့အသီးကိုမြင်တဲ့အခါမှာအရန်ကောင်းတယ်လို့ तू မြင်သွားတယ်မြင်သွားတဲ့အခါမှာအသီးကိုယူပြီးစားတယ်အာဒံကိုလည်းကြွေးတယ်နှစ်ယောက်စလုံးကအပြစ်တရားရဲ့အခသေခြင်းဆိုတဲ့ကြဆုံးခြင်းကိုခံရတယ်အဲ့ဒီနောက်မှာ真正阿明啦ဝင်လာတယ်ဆိုတော့真正阿明啦ဝင်လာတဲ့အချိန်မှာအပြည့်ရဲ့နောက်ဆက်တွဲ真正阿明啦ကြောင့်လူတွေကလမ်းလွဲသွားတယ်ဘုရားသခင်ပြင်ဆင်ထားတဲ့လမ်းကနေလွဲသွားတယ်ဘုရားသခင်နဲ့အတူရှိခြင်းဆိုတဲ့လမ်းကနေလွဲသွားတယ်အေဒင်ဥယျာဉ်ဆိုတဲ့အကောင်းဆုံးသောနေရာကနေမောင်းထုတ်ခြင်းနှိမ်ထုတ်ခြင်းကိုခံရတယ်ဘုရားရဲ့လမ်းထဲမှာသူတို့မရှိတော့ဘူးထာဝရဆုံးရှုံးခြင်းလမ်းထဲကိုသူတို့ကြားရောက်သွားပြီဆိုတော့အဲ့ဒီကနေပြီးတော့မှအာရန်နဲ့အေဝါပထမဦးဆုံးသောမွေးတဲ့သားကမ္ဘာဦးကျမ်းခန်းကြီး၄မှာကြည့်တဲ့အခါမှာကာဣနာကိုတွေ့ရတယ်ဆိုတော့ကမ္ဘာဦးကျမ်းခန်းကြီး၄ကိုကျွန်တော်တို့အနည်းငယ်ကြည့်မယ်အခန်းငယ်၁မှာထို့နောက်လူအာဒန်သည်မယားအေဝါနှင့်ဆက်ဆံသဖြင့်အေဝါသည်ပရိသေဆွဲ၍ကာဣနာကိုဖွားမြင်လျှင်ထာဝရဘုရား၏လူကိုငါရပြီဟုဆိုလေ၏ပထမဦးဆုံးမွေးတဲ့အချိန်မှာသူဘာပြောလဲဆိုတော့ထာဝရဘုရားရဲ့လူကိုငါရပြီလို့ပြောတယ်သူအမြင်မှာတော့ဒါဘုရားလူပဲအေဝါအဲ့ဒီလိုပြောတယ်ဒါပေမဲ့ကျမ်းစာမှာပြန်ကြည့်တဲ့အခါမှာသူဟာဘုရားလူမဟုတ်ဘူးဘာကြောင့်လဲဆိုတော့ဘုရားသခင်ပြင်ဆင်တဲ့လမ်းကိုသူကမလိုက်ခဲ့ဘူးဘုရားသခင်ကသူ့ရဲ့ကိုးကွယ်မှုကမှားနေတယ်ဒီကိုးကွယ်ခြင်းကိုဘုရားလက်မခံဘူးပြောတဲ့အချိန်မှာသူကနားမထောင်အပြစ်ဖြေရာရစ်ကောင်တကားနားမှာပြင်ဆင်ပေးပါတယ်ဘုရားသခင်ပြင်ဆင်ပေးတဲ့လမ်းကိုသူကကြောခိုင်းတယ်နောက်ဆုံးသူ့ရဲ့ညီအာဗီလာကိုတတ်တယ်ဆိုတော့အပြစ်ရဲ့နောက်ဆက်တွဲဆိုးကျိုးတွေချိန်ချင်းအမင်္ဂလာတွေဆက်နဲ့သူကြုံတွေ့ခံစားရတယ်ဆိုတော့ရှင်ယောဟန်ဩဝါဒစာပထမဆောင်ရှင်ယောဟန်ဩဝါဒစာပထမဆောင်အခန်းကြီး3အပိုင်ငယ်7 7ကိုကျေးဇူးပြုကျွန်တော်နောက်ကလိုက်ဆိုပေးပါသင်တို့သည်ရှေးဦးစွာကပင်ကြားရသောတရားစကားဟူမူကားမာနနှင့်ဆိုင်၍မိမိညီကိုတတ်သောကာဣနာကဲ့သို့မဟုတ်ဒီနေရာမှာကာဣနာဘယ်သူနဲ့ဆိုင်လဲမာနနဲ့ဆိုင်တယ်ဒါပေမဲ့မွေးလာတဲ့အချိန်မှာအေဝါဘယ်လိုပြောလဲဖျားသခင်ရဲ့လူကိုငါရပြီလို့သူပြောတယ်ကျမ်းစာကဘယ်လိုပြောလဲဆိုတော့ကာဣနာမာနနဲ့ဆိုင်တဲ့လူလို့ပြောတယ်ဆိုတော့ကာဣနာရဲ့မျိုးဆက်ဆက်ပြီးကြည့်တဲ့အခါမှာအဲ့ဒီကနေပြီးတော့မှကဘာဦးကျမ်းခန်းကြီး7မှာကြည့်လို့ရှိရင်လူရဲ့ညံလူရဲ့အုံနောက်လူရဲ့အစွမ်းနဲ့ဘာဘူးလုံးရဲတိုက်ကြီးကိုစောက်တယ်ဘုရားသခင်မနှစ်သက်ဘူးဟောလူရဲ့နီးလန်းနဲ့ပဲဆက်သွားနေကြတယ်လူတွေဟာဒါကိုတွေ့ရတယ်နောက်တစ်ချက်ကျွန်တော်တို့ဟေရှာယအနာဂတ်ကျမ်းခန်းကြီး53အပိုက်ငယ်6ကိုအတူတူကဖတ်ကြည့်အောင်ဟေရှာယအနာဂတ်ကျမ်းခန်းကြီး53အပိုက်ငယ်6မှာငါတို့ရှိသမျှသည်တိုးကဲ့သို့လမ်းလွဲလျက်ကိုလမ်းသို့အသီးသီးလိုက်သွားကြသည်ဖြစ်၍ထာဝရဘုရားသည်ခတ်သိမ်းသောငါတို့၏အပြစ်များကိုသူ့ပေါ်၌တင်တော်မူ၏ကျွန်တော်တို့ကမ္ဘာလောကမှာရှိတဲ့လူတွေအားလုံးကတိုးကဲ့သို့လမ်းလွဲနေပြီဘုရားသခင်အရှိမလမ်းအမှန်မှာမရှိတော့လမ်းလွဲသောသူတွေဖြစ်နေတယ်ဆိုတော့ဘုရားသခင်နဲ့ကင်းကွာသောသူတွေဖြစ်တယ်အဲ့ဒီချိန်မှာယောမ3:10မှာဘာပြောလဲဆိုတော့ယောမဩဝါဒစာခန်းကြီး3အငယ်10ကနေ12မှာโอเคကျွန်တော်တို့ဖတ်ကြည့်ရအောင်ဖြောင့်မတ်သောသူမရှိတယောက်မျှမရှိနားလည်သောသူမရှိဘုရားသခင်ကိုရှာသောသူမရှိလူအပေါင်းတို့သည်လမ်းလွဲကြပြီတညီတညွတ်တဲ့အသုံးမရသောသူဖြစ်ကြ၏ကောင်းသောအကျင့်ကိုကျင့်သောသူမရှိတယောက်မျှမရှိလူအပေါင်းလို့ပြောတယ်不要的看些嘛，路啊包难来比，真有的啊都没有多的撇的。今天搿把包嘛，阿在俺的撇来的路阿龙个，不要些嘛难来呢。不要的看呢，更怪呢。啊，别人老说着，真正阿明老看啥呢？但让不要呢，阿都变来帮点不没撇来喏。 Adi yau tidak cuma Yohan, pihak ke seluruh barisan sia Yohan ga. Tapi syukur doa siapa tua jual le, bah jual le solusi. Yohan kan jadi angen nasi tahu mah. Yohan ga le ngadi profesi saya pioti ne ani tawar pihai dan kiraku piasi jalahu dona hijau do tui. 阿但撇地虎，所以约翰个不嘛黑脚来了表嘞，多嘛黑脚到都要阿但，偷了撇抓了木呀，然后飘死家了，然后撇子去抓了没，然后约翰就比了嘛变身嘞。这看书啊，假如阿必须要读的该部老高抓了嘞。 这地看起这半个山崖嘛，耶稣基督也必须到都改变不，改变前啊，伊老家都抓来了目的，很多自家的，第三自家皮啊，专门看有阿多自家来皮，耶稣基督啊必须的都改不抓来了。然后讲了嘛，变起来干嘛？耶稣基督啊，皮来的皮也唔好，抓来的皮也皮的，啊必须到都个改不抓来到皮也皮的。 撇来的属于撇清晰、撇清晰的，等卡拉撇的。面试人嘛，假如面样的、样的、细细的面样阿龙啊，等卡拉撇的；面面的面样阿龙啊，等卡拉呗。今天淘宝啦、地铁撇呀个，刚给俺你抓了都撇呀撇的，阿妹。所以，把这抓了来说，啊，必须到都个该不撇的，难来你到都个该不撇的。 Pihak ini ni lainnya memandau, pihak ini go mandau kuku jenis masih rau, pihak ini atasnya kengkuan lebih, pihak ini ni lainnya masih, pihak lain orang masih rau. Jadi luar panu di lain orang tanya je atau melihat itu pihak. Pihak makan suami minat orang kama, mimilu ya pada dia kucing dia kudu kau muri ne jauh cincin atau. နောက်တမလို့မှာကောင်းရာရောက်ချင်လို့ကြိုးစားချင်းချင်းအားထုတ်ကြတယ်ဒီနေ့ကဘာပေါ်မှာမကြိုးစားဘဲနဲ့နေတဲ့သူမရှိပါဘူးနောက်တမလို့မှာတည်ကောင်းတဲ့နေရာလူတိုင်းရောက်ချင်တယ်အဲ့ဒီအတွက်ကြိုးစားကြတယ်မိမိတို့ဘာသာတရားမိမိတို့ရဲ့ရှိနေတဲ့ခံယူချက်ယုံကြည်ချက်တွေနဲ့ကြိုးစားကြတယ်ဒါပေမဲ့လွတ်ရလမ်းတစ်ခုတည်းပဲရှိတယ်အဲ့ဒီလမ်းကတော့ယေရှုခရစ်တော်ဖြစ်တယ်အာမင် 耶稣啊，表嘞，我的难欺骗的，他妈的啊骗的，啊得来骗的，我有啊没嘛表嘞，啊白度面，可米罗长度没有呀。耶稣基督被难欺骗的，他妈的啊骗的，然后伢一系列这样，我这人没，我来这人骗的，路耶稣没表保。I am the way. 俺这两边是，耶稣这两那边撇的，就那路不歪的，难去呀。这样老家伊嘛，两里面是没，你两里苗苗是没，就是真正木的苗苗是边没，脑袋么弄多两阿罗耶稣白撇的，阿妹。哎，你两呢多嘛呗？他乌拉都看钱大，刚给要嘛撇的。假如就是真正阿头木的呀，地老家多多刚就钱大，撇刚撇没。 Now the Malone Dwado, General Gainai Mamaho. Now the King Shua General Dwat. Lock out Saint Lare, Garima Atikane, a tweed on it, a piece sheet and house, see your beard, a piece sheet or two gave up it. A piece sheet and house, see your it, do it a tweed or her, General, a piece sheet and yard to a pit. The Logalo, the Gabalo, Ludamune, Alloy, a pickle, Yeshua, see your getting care. 再让约翰记啊，耶稣基督抓来的车嘛，把表来说咯，约翰看见这百个那些股嘛，伊老家伊阿屁股上多多，拍下的看耶，都等个有记咯，阿路表嘞，伊老家子这个巴龙，路大庙呢，阿龙也阿屁股耶稣啊上多的，阿门。所以说，他看耶稣也阿对了啊，阿比西的面对老老的，然后这个巴子路大庙呢，阿龙对，他看耶稣也阿对啊老老的，然后今天地铁嘛，西里的没水。 The king should create or ye at that land, think Ganguani, so okay. The king should are dead to a pit, dead to a lanky pit, dead to a knee lamp pit. So, I don't know what that do. Now, them alone do a say charm be the lanky pit. I get in Jenna sign it, lanky, I don't know, low me out. John Josa low me out. John Jane low me out. ကျေးဇူးပြုကျွန်တော်လိုက်ဆိုရအောင်ဘာသာတရားပြည့်ညက်တရားဆိုတာကိုကောင်းရမယ်ကိုလှုပ်ရမယ်ဆိုတော့ဒီနေ့ဘာသာတရားတွေပြည့်ညက်တရားတွေကကိုကောင်းမှကိုလှုပ်နိုင်မှရမယ်ကျေးဇူးတရားဆိုတာကိုတော်ကောင်းတယ်ကိုတော်လှုပ်ပေးတယ်ကျွန်တော်မကောင်းပါဘူးအဖြစ်သားဖြစ်တဲ့အာဒံကနေဆင်းလာတဲ့ အပြစ်ဗီဇနဲ့မွေးလာတဲ့သူဖြစ်တယ်။ဒါပေမဲ့ယေရှုခရစ်တော်အားဖြင့်သင်ဟာဖခင်သားဖြစ်ပြီ။အာမင်။အပြစ်ရှိသမျှဆေးကြောခြင်းခံရတဲ့အတွက်သင်ဟာအပြစ်သားမဟုတ်တော့ဖခင်သားဖြစ်ပြီ။သင်ဟာကြင်ချင်းအမင်္ဂလာနဲ့မဆိုင်တော့ဘူး။သင်ဟာမင်္ဂလာဖြစ်ပြီ။ယောဟန်အခန်းကြီး6:49မှာယေရှုကပြောတယ် ငါအမှန်ကန်ဆိုသည်ကငါကိုယုံကြည်သောသူသည်ထာဝရအသက်ကိုရ၏လို့ပြောတယ်။ထာဝရအသက်ကိုရမယ်လို့မပြောဘူး။ယေရှုကတိတိကျကျပြောတယ်။ထာဝရအသက်ကိုရလိမ့်မယ်လို့မပြောဘူး။အတိအကျပြောတယ်။ငါကိုယုံကြည်သောသူသည်ထာဝရအသက်ကိုရ၏။ယောဟန်အခန်းကြီး1:7မှာထိုသူကိုလက်ခံသမျှသောသူဒီဟုသောကိုယ်တော်ကိုယုံကြည်သောသူတို့အား ဖယားသခင်သားဖြစ်ရသောအခွင့်ကိုပေးတော်မူ၏ဖယားသခင်သားဖြစ်သွားပြီဒါကျွန်တော်တို့ကောင်းလို့ကျင့်နိုင်လို့ကြိုးစားနိုင်လို့မဟုတ်ပဲသခင်ယေရှုခရစ်တော်ရဲ့တဖက်သက်မေတ္တာနဲ့သူ့ရဲ့လှုပ်ဆောင်ချက်တသက်ပဲဖြစ်တယ်အာမင်ဒါကျွန်တော်တို့အသက်တာခရစ်တော်ရတဲ့အခါမှာနောက်တစ်ဆင့်ခရစ်ရဲ့အသက်တာထဲကိုဆက်လက်လျှောက်လှမ်းတဲ့အခါမှာ ကဲတင်ချင်းမှာတော့ကျွန်တော်တို့ကြိုးစားစရာကြင်ကြံစရာအားထုတ်စရာမလိုပေမဲ့ခရစ်တော်ယုံကြည်လက်ခံပြီးတဲ့နောက်မှာတော့ကျွန်တော်တို့ရဲ့အသက်တာလမ်းခီးအတွက်ပြင်ဆင်ဖို့လည်းရှိပါတယ်။ကဲတင်ချင်းပိုင်းမှာတော့သင်လှုပ်စရာမလိုဘူး၊သင်ကြိုးစားစရာမလိုဘူး၊သင်ကြင့်စရာမလိုဘူး၊ယုံနံနဲ့လက်ခံနံနဲ့သင်ဟာကဲတင်ချင်းရပြီ။ဒါပေမဲ့နောက်တစ်ဆင့်ယေရှုခရစ်တော်ယုံကြည်ပြီးတဲ့နောက်မှာတော့သင်ဟာဖခင်သခင်ခင်းတဲ့လမ်း ဘုရားသခင်ပြတဲ့လမ်းကိုဆက်လျှောက်ဖို့ရှိသေးတယ်။အဲ့ဒီလမ်းကတော့တမန်တော်လမ်းဖြစ်တယ်။အာမင်။အသက်လမ်းဖြစ်တယ်။အဲ့ဒီလမ်းကိုကျွန်တော်ဆက်ပြီးတော့ဝေငှချင်တယ်။သုတ်တန်ခန်းကြီး3:5-6ကိုကျွန်တော်ဖတ်ကြည့်အောင်။သုတ်တန်ကျမ်းခန်းကြီး3တချို့လည်းအလွတ်ရမယ်ထင်တယ်။အတူတူကဆိုကြည့်အောင်။စိတ်နှလုံးအကျွင်းမဲ့ကိုးစားလော့ ကိုညံကိုအမိမပြုနှင့်သွားလီယာယာ၌ထာဝရဘုရားကိုမျက်မှောက်ပြုလော့သို့ပြုလျှင်သင်၏လမ်းခီးတို့ကိုပဲ့ပြင်တော်မူမည်ထာဝရဘုရားကိုစိတ်နှလုံးအကျွင်းမဲ့ယာနှုံးပြည့်ကိုးစားပါကိုညံကိုအမိမပြုနဲ့သွားလီယာယာမှာထာဝရဘုရားကိုမျက်မှောက်ပြုပါသွားလီယာယာဆိုတာကျွန်တော်တို့ဘဝအသက်တာရဲ့လမ်းခီး သွားလီယာယာမှာထာဝရဘုရားကိုမျက်မှောက်ပြုဖို့ဖြစ်တယ်။တခါတည်းမှာကျွန်တော်တို့ကညံကိုမှီတယ်။ဘုရားကျမ်းစာမှာနှုတ်ကပတ်တော်မှာပြောတယ်ကိုညံကိုအမှီမပြုနဲ့ညံကိုမှီတယ်ညံကိုအားကိုးတယ်ငါလုံနိုင်တယ်ငါတက်နိုင်တယ်ငါဆိုတဲ့အစွမ်းနဲ့လှုပ်ချင်တယ်။ယေရှုခရစ်တော်နဲ့အတူအသက်ရှင်ဖို့ဖြစ်တယ်။ဘုရားကိုကိုးစားပြီးအသက်ရှင်ဖို့ဖြစ်တယ်။အာမင်။ဆိုတော့ ကျမ်းစာမှာပြောတယ်ညံကိုအသုံးမချနဲ့လို့တော့မပြောပါဘူးညံကိုသုံးလို့တော့ရတယ်ဒါပေမဲ့မမှီနဲ့မှီလို့တော့မရဘူးဘုရားသခင်ကကျွန်တော်တို့ခေါင်းထဲမှာအုံနောက်ကိုထည့်ပေးထားတာဘာအတွက်လဲဆိုတော့ nhiều tàu mua phiền, tại vì ấy nhiều tàu bây giờ là milo mì hào, ngã lâu này này, ngã trái này này, ngã cháo ngã xoang ngã trứng cú, ngã bông số bị chui cho mày, số gì nó tiền à phải được khi cố gia đình này lựa chọn tàu bị, rồi cố nhau anh mi mà phiêu này nhiều tàu phải nói gì. So chúng ta thấy mà nấu thịt chết chúng tôi chia nhau. Sao lại thì à lý do đó, à phải cái gì? Chế độ bây chúng tôi nấu lại suy yếu. Cái u nào rồi tăng cú? Anh lấy miếng cháo gì đó mua ba? Cô rồi nãy cô ra bài, cô toái à mi lang cú, tí gì đó mua ba? Cô rồi cô chân ông cha ta vậy, cho nên sinh tất cả mà cho nó sưu tầm gì à biết đấy, sưu tầm che biết đấy, cô toái ham đi làm tí gì bà, nên sinh tất cả mà cho nó toái này đấy, lâu này đấy, chú già này đấy, để chú ăn làm béo này đấy, tất cả làm mà xem, để chú sĩ bái này bắt tay làm sâu dao này đấy. Lúc mùi này bắt tay làm mấy gì, bắt đầu này mà bảo là xem mà biết u, anh nào này bắt tay xem mà biết là tụi gì đấy, làm sao bị, để cho cha mẹ này bắt tay xem ông mà làm sao bị, làm sao bị, tại sao chúng nó sưu tầm bùa, cô toái ham bị làm cô, tí gì đó bùa, phải thì phải lo toái ham này, cô lo biết bà. Cô nhang của mình mà biểu này toa lì dài à mà thâu ra phiếu miếng màu biểu nào thì chết xa là tông dân này à phải nghệ sĩ của chúng tôi chỉ à tông dân này cũng nhiều đó xa là à phải nghệ sĩ chế độ bây giờ nào lại sửa à tên của ngài tôn thế mi tên toa nhà mi làng của bia hiểu mi tên của chỉ số biểu dụ mi Nhà bị nhà mẹ đó, miền la cái đó mà biết gì nè, phải thì cái tôi có chết đấy, tôi đã tạo được mi đấy, tên của ngã tôn thế mi, phải cái gì đó biết đấy, tên toái nhà mi làng của bia hiểu mi, tên của chỉ số biểu dụ mi, phải thì cái tôn thế giới tên khai yêu mẹ số yên, phải thì cái tên ở đó đó. Làm bia xem biết đấy rồi khăn yêu mẹ rồi ấy, phải học được cái chỉ số biểu dụ trên tên khán giả mà biết đấy, amen. Tại vì mẹ cho nó tất cả đấy mà, à xong thôi nó cũng mà biết bù rồi dễ gì đấy. Nhà bia nhà mẹ đó, miền số là em đang lên miền này tất cả biết đấy, lá số là em đang mà này quỳ đấy, phen về đấy, tất lấy sản biết đấy. Thế khát tiền mà cho nó là nhà bị nhà mẹ xóa này miếng cái tu lên lên miếng miếng lâu sau thế đấy. Thế khát tiền mà cho nó ní quỳ xóa này phải học khi béo này ra đâu mà thà này u phải học khi béo đâu mà béo thì lên miếng xóa này thà bị lâu đấy chơi này xí đấy nhà bị nhà mẹ xóa này ở đây xem mi đấy. Rồi miếng lù lại mà phi bản này lá lù lại mà phi bản này. Cô bị nào lù béo nhà bị nhà mẹ đó miền là cái đó mà biết gì nè, nào thì chơi cho chị à, sao lần này sẽ khôn nè, phải nghe sẽ tiếp, chế độ bây giờ nào cả lại suy à, ô thâu ra phải à, cô rồi làng cô, à cho nó à, bây giờ tôi tên nó mua ba, à cho nó đi giang từ đâu chọn. Trong đó lãng thế này, ở trên nơi của bố sao nó mù bà. Cô rồi lãng của ở trên nơi à bia ta tôn tên nó mù bà. Nếu xin tất cả mà cho nó rồi, phải hát khi lãng bia trên, phải hát tôn tên trên của khán yếu biết. Thì khá lý cho nó lâu trên này, và cho nó phía trên này xa nà thì sẽ đang yếu tỏa đẹp. Ấy chỉ mà cho nó sức đau mù biết đấy. Cô rồi làng của chân âu à bia ta tôn tên bà. Ấy đi rồi sưu đón trên này chân âu ở tất xe mẹ rồi phía thì kìa chân âu làng bia mà phía đấy. 年比年没说呢，就是楼上没嘛么好，别的可以两边进，但就是设备了，楼上那嘛撇的。那这些就是路亚的江白白撇的，这个这些石头嘛，路那撇的多，上山那些经过的，对那的看呀家意，别的可以第三呢别上到目的偏远，对那没看那多，上山那些经过，对那要生多啊。 阿坤背了么么？等到的看那米一张，上山老些钱也那得瓜，穿苗到南国来，吸引周边的木来米。别的看见了阿达达多，变成他的粮食。那些阿达达多变成他的粮，穿苗到南边的阿门。但是路那边的到上山老些钱了，等看下没？路的中央的路的什么边的？ 阿呆那对嘛，偏来呢，偏阿咩？但系偏阿啲嘅人，嗰啲咯啊，唔看嚟那么表，唔看嚟那么表，看嚟看阿嚟表咩？上山老些錢，哎呀，你得瓜，出苗多，兩戶嚟偏阿表咩？佢哋講咯啊，上山錢，人咪阿嚟看嘛，偏阿啲嘅唔看嚟，烏偏阿啲嘅講咯，雞巴地皮得哪嚟啊？地頭卡嚟啊？雞巴唔看嚟，烏講咯，得卡啲阿嘛惡氣嘅。 打对没看来那么，对没看清那撇的，撇子给人标比比，没看那多上山就没背，看那一空安来撇背的，阿妹，他苗多难来背的，阿妹，撇子给变成哪里难些？你也是哪嘛？阿达达现在呢？你也在嘛？撇子给我吃的，撇子阿是米的多，他苗多难没难些？别罗嘛，撇子给人叫那路长辈比罗嘛。 都看有时咪皮阿么好，一做西瓜伊嘛难送多嘞，边阿伊嘛难送多嘞，得大嘞嘛提前哩嘞，苗栗前咪西罗，将嘛伊咪讲呢看嘛西铁站嘞，下午啊啥子啊啥路亚比，都落来比，来少来比，阿哩起嘛西洋安尼，英国变有啦，西铁站。 但系偏啲嘅啲咯，啲都出苗多難事嘅，阿妹。嗱啲車仲有知啊，偏啲嘅變成嗱啲出苗嘅難好仲有，生產不撇，出苗啊看啲實力嘛，出苗啊就看啲實力有幾隻㗎嘛，得看老虎仲有拍幾隻㗎嘛，冇事烏少呢，誒個。 比安尼偷上来的以色列苗的，就看呀，比但米布盖度不老米罗头卡深夜别的那呢，就盖度阿达生下来，比太阳的培养的看呀，都要绿苗罗偷上呢，偷上呢一切嘛，俺二辈啊培养的看偷上就对呀，哎一切嘛都是毛线啊别的呢，啊俺都。 今年嘛，第一步考了啦。他们要讲看医生嘞，阿爸眼得塞眼嘞，就拿拍钱嘞。拍老百姓的钱啦多卡，一直啦苗大路的苗几位，二个路路路十七啦江古，面临阿龙招人员讨热皮啊，哦黑家伊，都是招皮了嘛哦啦，哦嘞钱嘛，啥皮票嘞，毛钱过来，二个路皮奈。 တင်ကြိုင်းမရှိသောကြောင့်ဤတော်၌တည်စေခြင်းကငါတို့ကိုဆောင်ခဲ့သလိုတော်ထဲမှာတည်ဖို့ဆောင်ခဲ့တာလားငါတို့ကိုဤတော်ပြု၍အေဂုရုပြည်မှာအဘယ်ကြောင့်ဆောင်ခဲ့သနည်းငါတို့သည်အေဂုရုလူတို့ထံ၌အစေကျွန်ခံလျက်ရှိကြပါစေဟုအေဂုရုပြည်၌ငါတို့ပြောရာတွင်ဤအမှုကိုဤဆောင်၍ပြောသည်မဟုတ်လောငါတို့သည်ဤတော်၌တည်ရသည်ထက် เอกุรุลูโรแทนได้อาศัยจงคันเลยตาวิ่งก้าวตีหูสู่ใจพี่อาทิตย์เขียนอ่ะโอ้โหทุกสองจีนมันมีเนี่ยข้าจะรู้เอกุรุปีมาจงคันเอาก้าวเนี่ยเทนดีเลยสับปีเราหมอชีอาบีอะไรสัตว์ตัวมาหมอชีกันเลยมาสู้เองจ้าเนี่ยยิ่งวัวส่วนนี้จ้าเราทาวราพี่อาทิตย์ยันนี่พี่เราหมู่ตัวเกตินเชิงกู ကြည့်ကြလောတင်တို့သည်ယနေ့မြင်သော eguru ludogo nautapan alema miyaja teno banai tawra piati sitaido mumi teno di nyewuswa neyaja mihu lumiaru asoi piati ke karido yaula masoi ne nyewuswa neyame tawra piati yane piado mudo ke denjeo jishu jalo ko bina lu pyo ထာဝရဘုရားယနေ့ပြမယ်ကဲတင်ခြင်းကိုကြည့်ရအောင်ဘုရားသခင်အံ့ဩဖွယ်သောထုတ်ဆောင်ခြင်းကျွန်တော်တို့တတ်တာမှာပြဖို့ရှိတယ်ဆိုတော့အဲဂရုပြည်ဆိုတာကတော့ပြန်စဉ်းစားမယ်ဆိုရင်တော့မယုံကြည်သူအသက်တာပေါ့အဲ့ဒီကနေပြီးတော့ဘုရားသခင်ကျွန်တော်တို့ခေါ်ဆောင်လာတယ်ထုတ်ဆောင်လာတယ်ဘယ်တိပို့ဆောင်မှုလဲဆိုတော့နို့နှစ်ပြားရည်စီးတဲ့ခါနန်ပြည်ကျွယ်ဝတယ်အောင်မြင်တယ်အရန်ကောင်းတဲ့ဘဝအခြေအနေတစ်ခုထိဘုရားသခင်ကသူနဲ့အတူဖြတ်တန်းစီခြင်းတယ်လမ်းဆုံးပန်းတိုင်ကိုတခါလေးပြောပြီးသားဖြစ်တယ်ဘုရားသခင်ခေါ်ထုတ်တယ်ဒါပေမဲ့အဲ့ဒီအချိန်တောထဲမှာခဏလေးဖြတ်တန်းတဲ့အချိန်မှာမခံနိုင်ဘူးအော်ဟစ်တယ်ဘုရားသခင်အပြစ်တင်တယ်မောရှေကိုအပြစ်တင်တယ်ဒါပေမဲ့ဘုရားသခင်ကပြစ်မထားပါဘူးအာမင်ဘုရားသခင်လုံးဝပြစ်မထားဘူးအငယ်23ကနေ25အထိဖတ်ခြင်းတယ်အဲဂရုလူများဖာရောဘုရင်၌ပါသောမြင်းယထာမြင်းစည်းသူရဲ့အပေါင်းတို့သည်ပင်လယ်အလယ်သို့ဝင်ကြ၏နနက်ယံ၌ထာဝရဘုရားသည်မိမိုးတိမ်အားဖြင့်အဲဂရုတက်ကိုကြည့်ရှု၍နှောက်ယှက်တော်မူ၏သူတို့ယထာအသွာခတ်စေခြင်းကယထာဘိန်းများကိုချို့တဲ့စေတော်မူ၏အဲဂရုလူတို့ကလည်းဣသရေလလူတို့ထံမှပြေးကြဆိုထာဝရဘုရားသည်သူတို့ဘက်အဲဂရုလူတို့တစ်ဖက်၌စစ်တိုက်သည်ဟုပြောဆိုကြ၏ဘုရားသခင်သူတို့နဲ့အတူစစ်တိုက်ပေးတယ်ဘုရားသခင်သူတို့နဲ့အတူထုတ်ဆောင်ပေးတယ်ဘုရားသခင်ပြင်ဆင်တဲ့လမ်းရှိတယ်အံ့ဩဖွယ်ရာဘုရားပြင်ဆင်ထားတာဖြစ်တယ်မောရှေကိုဘုရားသခင်ကပြောတယ်သင်ရဲ့လက်ကိုဆန့်ပါအငယ်28မှာထိုသို့ပင်လယ်ရေသည်ပြန်လာ၍ပင်လယ်ထဲသို့လိုက်ဝင်သောဖာရောဘုရင်၏ယထာမြင်းစည်းသူရဲ့ဘိုးချေအပေါင်းတို့ကိုလွှမ်းမိုးသဖြင့်တစုံတစ်ယောက်မျှမကြံရကြဘုရားသားသမီးတွေအတွက်တော့ထွတ်မြောက်ရာလမ်းဖြစ်စေခဲ့တယ်ဘုရားသခင်ကိုမသိတဲ့လူတွေအတွက်တော့သေမင်းတမန်လမ်းဖြစ်သွားတယ်သူတို့သွားလို့မရတော့ဘူးသူတို့မြင်းရထားတွေပျက်စီးသွားတယ်တစုံတစ်ယောက်မျှမကြံရဘူးတဲ့ကျမ်းစာမှာမှတ်တမ်းတင်ထားတယ်ဆိုတော့မောရှိအားဖြင့်ဘုရားသခင်အံ့ဩဖွယ်စွာပင်လယ်ကိုနှစ်ချမ်းခွဲပြီးဘုရားသခင်လမ်းကိုဖြစ်စေတဲ့ဘုရားဖြစ်တယ်။အာမင်။ဒီနေ့ကျွန်တော်တို့အသက်တာထဲမှာအံ့ဩဖွယ်သောလမ်းကိုဘုရားဖြစ်စေမယ်။ကျွန်တော်တို့ပညာရေးနဲ့ပတ်သက်ပြီးတော့လမ်းဆုံးပြီလို့ကိုယ့်ကိုထင်နေရင်ဘုရားသခင်တင့်အတွက်အကောင်းဆုံးလမ်းရှိသေးတယ်။အာမင်။တင့်အသက်တာမှာကျမ်းမာရေးမှာဂိတ်ဆုံးသွားပြီလို့ထင်နေရင်ဘုရားသခင်တင့်အတွက်အသစ်သောလမ်းရှိသေးတယ်။တင်းရဲ့လူမှုရေးမှာတင်းရဲ့အိမ်တောင်ရေးမှာတင်းရဲ့စီးပွားရေးမှာတင်းလမ်းမဆုံးသေးဘူးအာမင်ဖခင်သခင်ကတင်းအတွက်ထွက်မြောက်ရာလမ်းဖြစ်တယ်ကိုဘိနာလူပြောအောင်ဖခင်သခင်ကတင်းအတွက်ထွက်မြောက်ရာလမ်းဖြစ်တယ်ဒီနေ့ကျွန်တော်တို့အပြစ်ငရဲကနေဖခင်ကကယ်နှုတ်လိုက်တယ်အပြစ်သားဆိုတဲ့ဘဝကနေဖခင်သားအဖြစ်ကယ်နှုတ်လိုက်တဲ့ထွက်မြောက်ရာလမ်းထဲမှာကျွန်တော်တို့ကလမ်းဆုံးဖို့မဟုတ်သေးဘူးဖခင်သခင်နဲ့နေ့စဉ်ဆက်ပြီးအသက်ရှင်ဖို့ရှိသေးတယ်အဲ့ဒီလွတ်မြောက်ခြင်းထဲမှာပဲကျွန်တော်တို့ကပျော်နေဖို့မဟုတ်သေးဘူးနေ့ရက်စဉ်တိုင်းမှာဘုရားသခင်ထုတ်ဆောင်တဲ့လမ်းမှာဆက်ပြီးအသက်ရှင်ဖို့ကြံသေးတယ်ဒါဒီတစ်ချိန်မှာဘုရားသခင်ကမောရှိအားဖြင့်အဲဂရုပြည်ကနေပြီးတော့ထုတ်ဆောင်တဲ့အံ့ဩဖွယ်ရာနမိတ်လက္ခဏာကိုပြတယ်နောက်ထပ်တစ်ချိန်ဘုရားသခင်ကယောရှုဦးဆောင်တဲ့အချိန်မှာနောက်ထပ်တစ်ချိန်ထုတ်ဆောင်တာကျမ်းစာထဲမှာတွေ့ရတယ်အာယောရှုမတ်စာအခန်းကြီး3ကြည့်အောင်တခါလုံးကိုဖတ်မယ်ဆိုရင်တော့ကျွန်တော်တို့အစအဆုံးကောင်းကောင်းတွေ့နိုင်မှာဖြစ်တယ်ကျွန်တော်အငယ်တစ်ကနေပြီးတော့9အထိဖတ်ခြင်းတယ်ယောရှုသည်နနက်စောစောထ၍ဣသရေလအမျိုးသားအပေါင်းတို့နှင့်တကွရှိန်တိမ်မြို့မှပြောင်း၍ယော်ဒန်မြစ်ကိုမကူးမီမျက်နှာတွင်စခန်းချကြ၏သုံးရက်စေသောအခါတပ်မှုတို့သည်တပ်တစ်လျှောက်လုံးသို့သွား၍သင်တို့ဘုရားသခင်ထာဝရဘုရား၏ဗြိဉ္ဉ်တိတ္တာတော်ကို၎င်းတိတ္တာထမ်းသောယေဘရဟိလေဝိသားတို့ကို၎င်းမြင်လင်သင်တို့သည်နေရာပြောင်း၍လိုက်ရကြမည် Angai sejauh mah, jono nak gua lay soya, minyaga, sila do jadi, tan yeyu, wedo ye, zara tan miu nama, sido ada miu tanya, pung jualan ni. Terupaya show dua le, lain te show lama, siapa pun jual bilama canggih. Tu sana amu pih. Masih pilih nak cangkau le, cuma lo pihak ke amai pilih dah itu. Saya lagi cuma pilih nak cangkau wat terkabe, adik ni tua dua le. Jauh usah le cuma lo pihak ke yang sah bici langkai le. Saya tidak dapat mempunyai ulu teni le yang sih, teni sahabi yang dicintai cilan bah. Pihak yang an obes ah, teni utama yang pisi. Salan tiada terseku pagi tiada ngama, yang aluya le jambai pide. So jia, naku berjadi, jenau cici ma migwa piwe, jenau langki go lensi bai. Pihak yang segan naku berjo, jenau ye cici ma. Migwa pime soye, tiye lan lema pide. Amin. Jadi jono ye lan kia baca mau ni le, jono ma baru sahaja ni biasa nari akak kiri, nausya cini jono ni le. Pihak kini nak buat jono bici halu pide. Pihak kini nak buat jono bici halu pide. Nak buat jono atat tema si dan tema nak buat jono aci si ma. Tha me soye, ashi ma jono usang kuen pi me soye, tiye chia, alin tuya ma pide, tiye tuare lanjawa, ma ma pide. Nakuba jono usapiyao, janda opabu, jana jin pashu jin, lila jin jamma jin, sinjin aume jin, piang jiao jana jin, pashu jin. Lelah je, cemah je, senjeng awam je. So, nak buat doga dah le, jono ru alim pi maafir je. Nak buat doga dah, jono ru kuah pi maafir je. Nak buat doga dah le, jono ru ye atat tahu, jauji je tu bahasa maafir je. Eri nak buat doga mesin, eri nak buat doga macam nahu, eri nak buat doga mesin je nahu soye, teh atat dah he ma alim mesin je. Teh kerjin je nahu jaga orang jame. Tapi mesti yang ni sih ada dalam alam sih. Nak buat doa usaha mesti ada dua. Nak buat doa jono yang cici mah, migwa pih biar jono yang ada dalam langki mah, alam pih sih mah. Jono yang langki itu lensi mah pih. Amin. Kalau di nak buat doa pih jono itu biar biar mah senjaya. Jono ada dalam langki mah bercakap. Penyaha, pihak kini kengkuasi le, pihak lando Malay bene atasnya ni mila. Yang cincin ne masuk landi le, tiada jamah iban simla, siwa ila, lumu ila, inau ila, tiada aceh ni terkuku pian senjaya. Adi dua pihak kini pian senjaya lang pian miao lang, pihak kini jono dua pian senjaya lang si, akang sondo lang jono show me, ah yang cincin ne show me. Nak buat doa, kain suami syawal. Nak buat doa, jono atat dah langki go, lensi maafir. Saudara nak siapa masih ulas siapa bah? Kakek pihak naswa siapa bah? Tapi macam eri kakek pihak naswa saudara jenya langsung mahu. Eri kakek pihak naswa saudara jenya ten atat dah ye naut seni tumpu me lampir. Pihak kini tahu ni si le lampir. Yang jijik kuari tu si me lampir. Amin. Tetapi dalam pihak yang kosong je, atau dalam suatu je, pihak yang lain itu tidak paham ia je. Nak buat dalam kain suatu yang lain mabe, tetapi atau dalam lain kia lain mabe. Nak buat dalam jono si dan mateu, nak buat dalam pi matarame, atau dalam asyik terkini nak buat dalam makan yudeu sueno, atau dalam lain kia. Lema mahu. Daya jono tata mah nak buat doa, si mah tahu biar mah tata langkiu pihak kini pian segar biar mah jono ye bawa tata mah block 片里的压力，背书里的压力，哎，你懒的有偏的看，偏心的，那个不懒的，就如阿德先小懒步。